Bobby, ơi Bobby, đá bóng, đá bóng, đá bóng. Quá đâu, quá đâu, quá đâu, quá đâu. Hát cái ấy ya, cái ấy nó thế này ya. Ồ, con này cái ta kí quỷ này, quỷ này mà bịa ra. Ở đây đây, con này ta kí. Mà tao không quên được, mà cái mình bao lại rồi, ao đây ao đây xin mà phô pro, ao đây xin cô rồi, ao đây xin mà đi, ao đây xin mà đi. Bây giờ cô rồi, quả u pin này chỉ cô làm gì? Mà đây này bơi gì? Này chưa phải bơi gì? Chào ơi, ngã con số đến lên này. ปอมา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 ปอ
对吧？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 那那那那那搞那袋，对吧？那搞那袋，好不嘛的东西。哦，搞嘞！哦，那个大鸡，哦，那个大鸡，鸡嘛稀了，啥个呀？搞嘞，带猫咪的，猫咪的。啊，猫咪的，那里边有叫鱼啊！嗨，拉嘛啦，嗨，拉嘛啦。米达啦，喇叭都回来了，回来了，回来了，回来了啊！米达，所以嘛 ，loud disco， 我的表。OK， 喂，喏。你这个真好笑。OK，OK。嗨，朋友，大哥，你要在哪里嘛？要嘛，喏。买一个喇叭啦，买一个喇叭，买一个喇叭，买一个多少？你那边没烧皮都，阿姆瓜皮的喇叭，喇叭，可能你要买点。买到嘞，那没有。哎，朋友，你要得我嘞，看你啊，在哪里嘛嘞？哦，就。就做啦 ，OK， 我阿都懵啦，等你讲 ，OK 嘛，阿你讲嘛，今日分开咧，我唔得，你讲嘛，今日分开咧，咩咩咩，升温下就撇咗你，啊，所以八单啦，哎咪，懵啦，乱什么啦，冇地方嘛，你放心，我都嘛，你放心，乱什么要，对，我弄，等啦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 ，大爷，我蛮信哦。没力啊，好啦，哎呀，没力啊，好啦，哎，妈哇哇，我把他给他改呀，还是你替我打给他改。哎呀，过到糯米，过到糯米，哎，要过到糯米，过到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 米，那个说的没哈，没病。哦，离瓜天空哪里？来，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 过到，过到，进兵，过到，进兵，摸，阿爸来，阿爸来。要别，来，要别喏，来，要别喏，打比，打比。啊。啊，对面进屋，搞满完，那边搞满。对，有。呀，接上嘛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 。嗨嗨，没回头来，有没有？来了，来了。来的，不是。一杯。那我偏要别的。没那嘛，哎呀，没那嘛。那没那嘛，酷基，没那嘛。阿罗梅，没那嘛，喏，今天我们都是在比赛。阿罗梅，明天在地方比啊。阿罗梅，今天他没钱了，本来出来打的。阿罗梅，阿罗梅，哎妈，阿波，阿波，阿波。喏，阿彪龙场没？欧斯莱吉，比赛的卡罗丁啊，罗丁，喏。他刚才没报了，阿公爸爸 ，hello， 不交易 ，hello， 不交易 ，hello 吧？现在的节奏吧，原来是 public 的，先不交往，喏，现在 public 故意的，先不交往了，对啊 ，public 故意的，现在做 public 撇的，先不报。哎，对了，他妈的，连你不交往，喏，阿罗麦 ，thank you 吧，好吧。可以啊。阿公，阿公妈妈的，比他妈 really 是吧？喏，对了，对了，他妈的。巴比，拉王，拉王，拉王。
ော်တော်လို့တိုင်းစောင်းရမ်းပိုက်တယ်ဝါလိုက်ရမ်းမနခေါ်ကြရင်ဟားမနခေါ်ကြရင်ငါမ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 ငこだたぶらこだたぶらちょ来けんこだたこだこだあじたびあらあらこだあらこだあらちょちょあらこだいせいせいあーあーがボウにばまま見やうわよちまたロケーションボウじゃねえのねえおばばおばばほばばほばほばがぴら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 အဲ့တည်တည်တည်လာတာအဲ့နှခါရှိပြီလေဟုတ်တာအမေလေးကြီးလေးကျေးဇူးပါလို့ဆိုလေ Thank you ဟောပါဒီအသာမင်းတာပေးရတယ်ဟုတ်ဒီလိုလာလို့ရသွေးကိုကြည့်ဘုံကထောက်ထားတာဒီကိုရဟဲ့အဲ့တော့အရှော့ဝါရီတာအောင်ရှော့ဝါပြီဟာအောင်မရှော့ဘူးဟာတေးပြီကျန်နေကျန်နေမအဲ့တော့တကောင်ချမ်းပါလားမကအားတော့နော်တာနေဆိုနှစ်ကောင်ချမ်းပါပေါ့မနေ့ဒီကောင်ကနော်နော်နေရပါအော်ဆောင်းဆိုမင်းကလည်းတယောက်ဆိုတော့တကောင်းချက်ပါပါကတကောင်းချက်ပါတကောင်းချက်ပါငါတကောင်းချက်လေးအော်ဆိုကျန်တော့ဝါရှော့ရှော့ရှော့ nice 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 ဝါရှော့ဝါရှော့ပါပြီပြီပြီအကောင်လည်းနော့နေလားလားဘုန်းခွလာအောင်အေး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 ဒါပဲဟိုင်ဘရီတာကြီးရောက်ခဲ့ပါဗျာ92နာရီကျော်ရောက်ပြီနော်ဟာတကယ်အေးရအာကိုတော့ကိုတော့တကယ်လက်ပွင့်လာတော့ရောကိုတော့တကယ်လက်ပွင့်နေဖေးဖေးရလက်ပွင့်အာလက်ပွင့်လက်ပွင့်လာအာကိုတော့တကယ်လက်ပွင့်လာကိုဟာဒီမေတို့ဒီမေကိုတော့အေးပြောရတာတကယ်အေးပါတယ်နော်ဟာဟာဒီဘက်ကိုခေါ်ဆော့လိုက်တော့မယ်ကွာဒီဘက်ကိုဆောင်းလက်ပွင့်လို့ပြန်ဟာလို့ကားဟာလို့ကားခေါ်မကောင်မရှိတော့ဘူးမကွာဟာလို့ကားခေါ်မကောင်မရှိတော့ဘူးရာကားခေါ်မကောင်လည်းဖတ်လို့မရဘူးစုံလည်းဖတ်လို့မရတော့အာအမကမင်းကိုပြောရဲဇုံယူတို့မှာမင်းပြန်အေးနောက်တလဲရောဟာအေးဝင်းမေးရောက်ခဲ့ဒီမှာလက်ပွင့်လာဆိုတာကီးကအဲ့ဒါပဲ။ပြမကလာမကလာခဲ့တဲ့ကောင်ကြီးကတန်းဆန်းအားလား။တန်းဆန်းကတာကီးတန်းဆန်းကတာကီးဝင်းနေရောက်တော့မယ်ဆိုတာတီးလို့အဲ့လိုမျိုးဟိုဖွင့်လာအေးရတာရအောင်နှစ်ပုံးဝင်တာနှစ်ပုံးရတာပဲအလေဘောကဖွင့်ပြီးသွားပြီလာလာလာ။လာလာလာ။ဟိုဒါကြီးမလား။ဆိုသားကြီးလား။ဟောအေးရောဂူစာရော MG ရောပေါ့။နေနေအဲ့ဒါမကမင်းကောက်ထားတဲ့ငါကားသွားချတာရတယ်မင်းတို့။ညကြမှာဟိုင်ဘရစ်ဆိုမယ်ပြီးရုံးထောက်ပြီနော်။ကျွန်တော်ကားရခုနက။ My God ရော့Hello ဆက်လုပ်ပြရတယ်ဟာတို့ကြောက်ကြောက်ကျွန်တော်ပြလို့မရဘူးဟာ Facebook က auto ပြရ share ရပါရင်လည်း auto တက်ပြရသူကကျွန်တော်လုပ်ပြရမို့ဘူးပါဆိုအဲ့ဒါလို့တို့ချိုးတော့လိုက်ရုပ်ခီပါဗျာလာလာမကလာအဲ့ပြင်ရကိုင်းလာတယ်ဟာဘယ်လိုပါလဲပြင်ရမင်းသားမမီတာကိုတားတော့ဝေးဟိုင်းပါအာဘ ாய் ဘ ாய் ဘ ாய் ဘောဘောလွိလွိပြဘောင်းတာလို့မကဘာလုပ်တာလို့ကြောက်တော့ရွေးဝင်လာလိုက်နေပြီလားအိုးကောင်းလိုက်တဲ့တာကီဝင်းနေဝင်းနေမှာပြတာနေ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 အိုးကာနေတာတိဝါနေရောက်ရေးအများကြီးပဲမကမကစမုတ်ကက်စမုတ်ကက်စမုတ်ကက်အများကြီးပေါင်းလို့ပေါ့စမုတ်ကက်Hey you believe it ah Mom you know me nga jema akaw kwe shi ya di maga maga jema nice maga maga jema maga jema nga tipin na ya ya no tipin na ya pi chai ngaw ka na pi me pi chai ngaw ka na pi me aw di shi ma ngaw no da ba isi isi taw wa pi da a ma ngaw no wa da ka na body shot ti pi no wa ka shot mo ma le a ma yi ye wa kaung ma ti ma ma ti u ma wa maga me no me no na ko a nya yi be no thaw da妈妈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 
ေကားမရဘူးကားမရှိတော့ဘူးကွာတကယ်ပုံကွာအဲဒီကိုတိုင်းပြေးဝင်လိုက်ဘာမို့စမုတ်ရှိတာစမုတ်ရှိတယ်ခဲလိုက်နည်းနည်းတော့အဲ့ကောင်နေပလိန်ကြီးနေပဲရရရချပြီးမှာနော်အဲ့တော့ခုမလားဒီတော့ဒီတော့ဒီတော့ပြဒီတော့ပြငါကငါကအဲ့နေရမကောက်ငါတို့ခင်းလိုက်ခံရမှာရအဲဟိတာချက်တစ်ချက်ပြထားပေးပဲကျွန်တော်ထောက်ပြခဏခဏခဏမေးလာမယ်ဆိုမေးလာမယ်ဆိုပြောမေးလာမယ်ဆိုပြောနော်နော်ပြောဟိုကဟိုရှောင်းတေးပါလေတလားကဲလို့မရဘူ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 းရှောင်းကောင်ကျွန်တော်ဆော့အင်းနဲ့သွားရတော့လစ်သွားပြီအားလေးမှတ်ပေးပါဦးဝိုင်းအဲ့ဒါ25မိနစ်တာမသိဘူး25 26ခုပဲအေး25 26လို့မှတ်လိုက်အိုက်ရှော့အိုက်ရှော့တော့ဒီနေ့နဲ့တယောက်တကားပဲဟာမကားလာမိုဂီနီလာမိုဂီနီလာမိုဂီနီမမမမထားပါကောနဲ့တကောနဲ့ဆက်ဆက်မလာရရလာမိုဂီလာမိုဂီနီဒီမင်းနေရာသွားလိုက်အပြာရင်နဲ့ကိုမယ်အပြာရင်လေးအပြာရင်ချချီပြတိုင်းအပြာရင်ရတော့တကယ်ကြိုက်တယ်အပြာကားလေးနဲ့တွားရမှာကွာအပြာရင်ဟာဆာရဘောအတူတူပါဟယ်လိုဘေးဟယ်လိုဟယ်လိုပါပါနေရတာကောက်မှရှိတယ်ပုံမှန်မရှိတော့ပါဘူးနော်ရှိရင်တော့ပါးကိုတီးရုံနဲ့အပြာမဲထောက်ပြီးကြောက်ထောက်ပြီးထောက်ပြီးထောက်ပြီးရောက်လိုက်သွားမလားရောက်ပြီးရောက်ပြီးတော်အဲ့အပြာလန့်ပြေတော့ငါပြန်တော့ပြင်မယ်ကွာမှာပါမတခြားဘက်ကပြင်တော့မသိဘူးရှိရတယ်တော့ဟာရှိတာရှိပါဦးလပြုတ်လာမင်းဖတ်မဖြစ်ပါဘူးရှိတာကားရထားတယ်လေဟာလာကားမင်းကမြင်ဦးလေလားငါတော့တော့မရှိတိုင်းဟောတော့တော့တော့လေတာကြီးရွတ်တော့ပါကွာဘလို့ကြီးတော့အာပါပါပါွားလေအကျော်တင်ပြီမတိုင်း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 ဟိုဘက်ကလည်းလမ်းကြည့်တယ်ကွာနောက်ကလမ်းကြည့်တယ်ကွာငါကရေဘယ်ညမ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 ကောင်းလို့တက်ကီကွာမခါရောဆောင်းဆောင်းရောကောင်းတယ်တည့်ရတည့်ရတည့်ရမခါချောင်းလားချောင်းလားမခါချောင်းမလားအဲဆော့ကြမရပြီဟောဟောဟောခွေးဘက်ကလည်းလမ်းကြည့်တယ်ဟောဟောဟောခွေးဘက်ကလည်းလမ်းကြည့်တယ်မခါဘောကဘလို့6ဘုံဖြစ်နေရတော့ဒီစမုတ်တွေတော့ကောက်လို့မရတော့ဘုံကအေးနေရမှာ Thank you ဟာအေးနေနေဟာဒါကဒါကဒါကအောင်းဒီအောင်ပါအောင်းဒီအောင်ပါဟုတ်တယ်ဟုတ်တယ်အောင်းဒီအောင်ပါအောင်းဒီအောင်ပါအဲ့ဒါဘုံကြီးမခါကြီးရတော့နှောက်ကအလန်းတော့မချက်နဲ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 ့မခါခါခါအဲဘုံဟာမင်းနဲ့ဟာမင်းဟာမင်းနဲ့နော်ဒီကွာဆောက်ပါဆောက်ပါလာအဲ့ကောင်ဘာဖြစ်နေရလို့အဲ့ကောင်ဘာဖြစ်နေရလို့ပေါ့တီးရုံးမယ်အဲ့ကောင်ခါရမခါရမခါရဟယ်လိုဗျာဂျက်ဖရူဟယ်လိုပါဗျာဒီကောင်နေဇုံထပ်ပါသေးတယ်အဲ့ရောင်အေးအဲ့ဘောကောင်ကွာຕົງກ້ອງມາບີດີກ້ອງບໍ່ອີ່ຫຍາຍ້ອນແຍກກ້ອງມາບີເທ່ໄປໄດ້ເດີ້ງາຢ່າງາອາມາເລຈີບໍ່ວ່າມາໂອ້ຍອາມາຕຸຍອາມາລົວອໍນີ້ນີ້ຫຍາລະຢູ່ເປງງາອຶດມັດນີ້ລູປ ્યો ນີ້ດາລູເນາະນີ້ນີ້ເລແມ່ຕຸຍອາມາໂອເຄວ່າໃຫ້ບໍ່ດູກະໄດ້ຄີ້ແດ່ໂອເຄມາຟຣີບາເດບໍ່ເນາະပေးတော့ချိုးရင်းနဲ့တိုက်ပါမလို့မဆောင်ရစတဲ့မဆောင်ရစတဲ့ငါကမကောင်းမင်းတော့တယ်ကဲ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 မရကဲမလားကဲမလားတော့ကိတော့ကိပြီးတော့ကိပြီးတော့ကိပြီးโอเคတက်ကွာပလိတက်ပါပလိတက်မိုက်ကမကောင်းကောင်းလေချက်တာပဲချက်တာပဲအော်တတိယဝါးရီလေးမကောင်းတောင်းပါတောင်းပါအဘိုးတယ်မင်းတို့ပါဘီအနောက်ကပြင်နေပြီဒီကွာဆောင်ရဲလာညက်နေတယ်ကွာနောက်ကွာလာဖြစ်တယ်မကကြီးအဲ့ဆွိုင်းနိုင်ဆွိုင်း
Nice try. Mau bu, makang aku nak tak puas balas.